င်္ဂလာပါရှင်ကျွန်မကတော့ချချိုဆက်မဒီပီပီယုံမြင့်တန်ချာရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါ AR time ဥပင်မျိုးနယ်ကတုံးမြင့်အတွင်မှာစစ်ကောင်စီတပ်နဲ့ရဲတွေကဇွန်လ14ရက်ကစတင်ကကင်းလှည့်စစ်ဆေးပြီးကင်းကျေးပါကောက်နေတဲ့အတွက်အခက်အခဲဖြစ်ပေါ်နေကြတယ်လို့ခြေလန်းချောင်းကိုအသုံးပြုနေရသူတွေကပြောပါတယ်ဇွန်လ14ရက်ကစတင်ပြီးစစ်ကောင်စီတပ်နဲ့ရဲတွေကမဥပင်မျိုးနယ်တုံးမြင့်အတွင်မှာရေရင်တွေအသုံးပြုစစ်ဆေးနေတာဖြစ်ပြီးရေလုံသားတွေရဲ့ငါးဖန်းဆက်လေတွေနဲ့ရေလက်အသုံးပြုသူတွေစီကနေကင်းကျေးဆိုပြီးငွေကျပ်4,000အထိကောက်နေတာလို့ဆိုပါတယ်တုံးမြင့်ထဲမှာငါးဖက်နဲ့အလုတ်ကအသက်မွေးဝမ်းကြောင်းအလုတ်ဖြစ်ပြီးအခုအချိန်တွေကစစ်စေတာအပြင်ပတ်စံမှာတောင်းတယ်လို့တုံးမြင့်ထဲမှာငါးဖက်လောက်ကိုက်သူတယောက်ကပြောပါတယ်တုံးမြင့်ထဲမှာအခုလိုစစ်စေးငွေကောက်နေတဲ့အတွက်ငါးဖက်လုပ်ငန်းလောက်ကိုက်တဲ့သူတွေနီးတူရေးရအငှားလောက်ကိုက်သူတွေဆက်လက်အငှားလိုက်တဲ့သူတွေနဲ့ရေလန်းချောင်းကိုအသုံးပြုနေတဲ့ဒေသခံတွေအခက်အခဲရှိနေကြတယ်လို့သိရပါတယ်တုံးမြင့်အတွင်းမှာလည်းအခုရက်ပိုင်းအတွင်းလုံခြုံရေးတွေတင်းတင်းကြပ်ကြပ်ချထားတယ်လို့သိရပါတယ်ရှင်ရန်ကုန်ရွှေသင်္ဃာဤညွန်စေးကိုသတင်းပတ်တပတ်ကျော်အတွင်းစက်တသိန်းဝန်းကျင်ထိဆွဲချခဲ့ပါတယ်ရန်ကုန်ရှင်လုပ်ငန်းရှင်များအသင်းရဲ့မနေ့ကရည်ညွှန်းစေကအကယ်ဒမီမီလင်းရွှေတစ်ချက်သားကို55,814,165 ကျပ်နဲ့ဈေးပိတ်ခဲ့ပြီးဇွန်လ17ရက်ရည်ညွှန်းစေနဲ့ရှင်ရင်စက်တသိန်းဝန်းကျင်အကျရှိခဲ့ပါတယ်။ကမ္ဘာရွှေဈေးကလည်းမကြသေးခင်ကတောင်စကိုဒေါ်လာ2,339ရှိခဲ့ပြီးလက်တလောမှာဒေါ်လာ2,316ကိုပြန်ကျဆင်းလာပါတယ်။ပြပရွှေစေးကတော့မနေ့ညနေပိုင်းမှာတစ်ချက်သားကို54သိန်းဝန်းကျင်ထိရှိခဲ့ပြီးဒီကနေ့မနေ့ပိုင်းကပေါက်စေးအောက်ချက်4သိန်းဝန်းကျင်ပြန်ဆင်းလာတာတွေ့ရပါတယ်ပြီးခဲ့တဲ့မေလနောက်ပိုင်းကရွှေစေးချက်သိန်း60နီးပါးထိစံချိန်တင်ထိုးတက်ပြီးတဲ့နောက်ရန်ကုန်ရွှေအသေးရဲ့သတ်မှတ်ဈေးနှုန်းနဲ့သာရောင်းဝယ်လုပ်ဖို့ရွှေဆိုင်နေတဲ့ရွှေလုပ်ငန်းရှင်တွေကိုသတိပေးစာထုတ်ပြန်ခဲ့ပေမဲ့စံတချို့မှာတော့ပြပပေါက်စေးနဲ့ပဲဆက်ပြီးရောင်းချနေတယ်လို့ရွှေဝယ်ယူသူတွေစီကသိရပါတယ်။လက်ရှိပြပရွှေအတုံးအခဲဈေးကွက်ကလည်းရက်တက်သလောက်ဖြစ်နေပြီးရွှေလုပ်ငန်းရှင်တွေနဲ့ရွှေဝယ်ရောင်းသမားတွေကိုစစ်ကောင်စီဘက်ကခေါ်ယူစစ်ဆေးဖမ်းဆီးတာတွေလုပ်ဆောင်နေပါတယ်။ရွှေသင်းဟာအရင်ကတည်းကရွှေရည်ညွှန်းဈေးတွေကိုနေ့စဉ်ထုတ်ပြန်ခဲ့ပေမဲ့ရွှေသင်းကလူကြီးပိုင်းတွေပိုင်ဆိုင်တဲ့ရွှေဆိုင်တွေအပါအဝင်ဘယ်ရွှေဆိုင်ကမှရွှေသင်းရဲ့ရည်ညွှန်းဈေးနဲ့ရွှေရောင်းချတာမျိုးမလုပ်ခဲ့ပါဘူး။ဒါပေမဲ့ပြီးခဲ့တဲ့မေလနောက်ပိုင်းမှာရွှေဈေးထိုးတက်သွားခဲ့ပြီးတဲ့နောက်မှာတော့စစ်ကောင်စီဟာရွှေလုပ်ငန်းရှင်တွေကိုဖမ်းဆီးတာအပြင်ရန်ကုန်နဲ့မန္တလေးကရွှေဆိုင်ကြီးတွေကိုလည်းရန်ကုန်ရွှေအသင်းဈေးနှုန်းနဲ့အများပြည်သူကိုအခောက်ရွှေထုတ်ရောင်းချဖို့ဖိအားပေးခဲ့ပါတယ်ရှင်။ကော့ကရိတ်မြောက်ရီအာရှလန်းကိုစစ်ကောင်စီတပ်ဘက်ကထိုးဖောက်ဖို့ကြိုးစားနေတာကြောင့်နေတိုင်းလိုလိုတိုက်ပွဲတွေဖြစ်ပွားနေပြီးလက်နက်ကြီးနဲ့ဒရုန်းပစ်ကူအပြင်လေကြောင်းကနေစောင့်ကြည့်တာတွေလှုပ်ဆောင်နေတယ်လို့ငကားပြူစစ်ကြောင်းတက်ခွဲတေတက်ခွဲမှုကပြောပါတယ်အောက်ခတ်ပေးပို့ထားပါတယ်ရှင်မြန်မာတိုင်းနယ်စပ်ကုန်းသွေးကြီးမှာအဓိကရေးပါတယ်အာရှလန်းမကြီးနဲ့မြောက်ရီမြို့ကိုစစ်ကောင်စီကပြန်လည်ထိန်းချုပ်နိုင်ဖို့ဧပြီလ10ရက်နေ့ကစတင်ကစစ်ကောင်စီကနိုင်ငံစစ်အောင်စရာစစ်စင်ရေးနဲ့စကြောင်းထုတ်ဝင်ရောက်လာတာကြောင့်ဂန်လန်လေးပူအောင်စကြောင်းတွေတိုက်ပွဲတွေပြင်းထန်ခဲ့ပါတယ်။စစ်ကောင်စီစကြောင်းတွေကနယ်လာနီးပါးကြာမြင့်လာတဲ့အထိအာရှလမ်းမကြီးပါဝင်ဒေါနာတောင်ကိုမထိုးပေါက်နိုင်ပဲဂန်လန်လေးပူအောင်စကြောင်းတွေတံပြန်တိုးစစ်ကိုခံနေရပါတယ်။ဒါပြင်ထိခိုက်သေးဆုံးသူများပြားပြီးရှင်မတိုးနိုင်ပဲရှိနေပါတယ်။အဲခါရန်လိုပဲသူတို့လမ်းပစ်တယ်ညတော့ကတော့ဟောင်းလာ၃လုံးပစ်ပြီးတယ်။120ရက်၃လုံးကျွန်တော်ရွာလေးတိကျတယ်လိုပဲမင်းညာကလည်းဝိုင်းကလေးကတက်ပြီးတယ်အဲ့ဒီမှာတော့ကျွန်တော်တို့ဒီဘက်ကနေတော့ချတန်တော့မကြဘူးလေချောင်းကတော့လာတယ်ဟုတ်တာပေါ့နှစ်ခေါက်သုံးခေါက်ပေါ့နော်အိတ်ပြက်ထဲကိုကျွန်တော်တို့လေ၅ခေါက်လောက်တော့ကြာတယ်အဲ့ဒီဘက်ကတော့ဖြစ်တယ်ကိုအဲ့ဒီဘက်ကတော့ဖြစ်တယ်ဒါကြောင့်သူကဟုတ်တာပေါ့ဟိုစက်ကြက်ကြက်ကတော့ဒီလိုပဲဖြစ်နေတာပဲသူတို့ကတက်တက်လာတဲ့အခါကျတော့မဖြစ်လို့လည်းမရဘူးသူကပြည့်ရတာပေါ့ဒါအပြင်အာရှလန်မကြီးပေါ်ညာတိုင်းလူလူစစ်ကောင်စီတက်ဘက်ကဂါဒန်တွေလှုပ်ရှားသွားလာတာပုံမလုံးဆောင်လာပြီးထိုးဘဝင်ရောက်ဖို့ကြိုးစားနေတာကြောင့်ကဲလည်းလေပူပေါင်းစစ်ကြောင်းတွေကတံပြန်တိုးစင်မှာထိခိုက်သေးဆုံးသူများပြားပြီးရှင်မတိုးနိုင်မရှိနေသေးလို့ငကပြူစစ်ကြောင်းတက်ခွဲတဲ့တက်ခွဲမှုကပြောပါတယ်အဲ့တော့ညမကြိုက်တော့သူကကားကအမြဲတမ်းကားတန်းနေတယ်သူကကားကနေ့တိုင်းအတက်ဆင်းရရှိတာကိုဒီချိန်နဲ့ကြားနေရတယ်သူကညဘက်ဆိုရပိုပြီးတော့လှုပ်ရှားတာကားတန်းကြီးလှုပ်ရှားတာတော့ကိုတွေ့ရတက်တာလာဆင်းလာတော့ကျွန်တော်တို့အကြည့်ကြတော့မပြောနိုင်ဘူးပေါ့နော်ကိုသူတို့အဲ့ဒီကနေပြီးဒီကတက်လာလိုက်ဟိုကနေစလိုက်ပါနဲ့ပြစ်လိုက်ဥစ္စာနဲ့ပြစ်လိုက်အခုတည်းကလည်းလန်ချတော့တော့ဘောလို့အဲ့ဒါကြီးတော့ပြောတယ်သူတို့တက်လို့မရဘူးပြောတယ်သူတို့လည်းပန်းနေတယ်သူတို့ပြောတော့ဘောတော့အဲကြဆုံးလာပြီတော့ပိုးစားပေါ့ကြတယ်တော်တော်လေးကတော့ကြတယ်ဒါကြောင့်မို့သူတို့လည်းပြောမှဆိုတော့ဟိုတက်လို့မရတာပေါ့တော့ငါလည်းမထူနိုင်ဘူးပြောတော့အားလုံးကလည်းသူတို့သွားလိုက်တက်လိုက်ညှင်းလိုက်
တက်လိုက်ညောင်ပြန်နေလိုက်အလုံးကြီးနဲ့တက်လိုက်ဒုံးနဲ့တက်လိုက်ဒုံးကြီးနဲ့ခဏခဏတို့လာလာပြောစီတာပေါ့ဧပြီလ29ရက်နေ့ကစတင်ပြီးကောရီမျိုးရင်းကိုစစ်ကြောင်းပြည်တွေကိုပြန်လည်ဝင်ရောက်နေထိုင်မှုစစ်ကောင်စီကပြန်လည်ခုံယူခဲ့ပါတယ်တဖက်မှာလည်းစစ်ကောင်စီတပ်ဖက်ကနေတိုင်းလိုလက်နက်ကြီးပစ်ခတ်နေပါတယ်ဒါပြင်စစ်ကောင်စီကကောရီမျိုးရင်းကတစဉ်လူလက်နက်ခရမ်းဖြစ်တင်းနေတယ်လို့မြို့ကန်တွေကပြောပါတယ်အဲ့ဒါတော့ဟုတ်တယ်သွားနေတယ်ဒီရုပ်ဝတ်တွေနဲ့သွားတယ်ဒီစီးရေကိုကိုပြီးတင်လာတယ်ရှိတယ်ပုံမှန်မရှိဘူးသူကစနဘိန်းနဲ့လက်တင်တယ်ဆယ်ဘိန်းနဲ့လက်တင်တယ်6ဘိန်းနဲ့လက်တင်တယ်အဲ့ဒါခါလေးကြားလဲသူတို့ကမဲတဲ့ခါကြလို့ရှိရင်ဝီဂူလိုကာမျိုးတိုက်ကလိုကာမျိုးတွေနဲ့အနောက်ဘုံထဲမှာထည့်ပြီးဘွားတန်ဘက်နဲ့အုပ်ပြီးတော့သွားလာမျိုးရှိတယ်။အဲ့တော့ဆိုရင်ပြာရှိလာနေတာပေါ့ပြစ်နေတာပဲသူတို့ဒီဟိုစနလုံးတွဲဆိုလားအော်ပါလားဟိုအပွဲလိုက်ပြည့်တဲ့ဒုံးနေတဲ့သူတို့ပြစ်နေတာပဲဒီမဲရ၃ရက်ပြန်မှသူတို့ဆက်တိုက်ပြစ်နေတာပဲ။ရှစ်ကောင်စီရဲ့အောင်စရစစ်ကြောင်းကိုတံပြန်တိုးစစ်ရှင်ဖို့ကရင်ယူလက်အောက်ခံကရင်လန်လေတပ်ဖွဲ့တွေကိုအင်အားဖြည့်တင်းထားတယ်လို့ရင်းမြင့်ရှင်းတဲ့သတိမြင့်တီစီကသိရပါတယ်။ရှစ်ကောင်စီကတိုက်ပွဲဖြစ်ပွားနေတဲ့အာရှလန်နဲ့ဒေါနာတောင်ချီနီးကစစ်ဆောင်ကြီးအရေးတွင်းကိုနေတိုင်းလူလူလက်နက်ကြီးနဲ့ပစ်ခတ်တာ၊ဒုံးနဲ့ပုံကျက်တိုက်ခိုက်တာကြောင့်ရဲသားနေအိမ်တွေထိမှန်ပျက်စီးခဲ့ပါတယ်။ကျွန်တော်အောင်ခံနော်။ GBP ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။ကျွန်မကတော့ချစ်ချစ်ဆမ်းမှာကျေးဇူးတင်ပါတယ်ရှင်။